အာဖဂန်နစ္စတန်နိုင်ငံမြောက်ပိုင်းမှာစက်တင်ဘာလ25ရက်နေ့ကယဉ်ထိုင်မှုဖြစ်ခဲ့တာကြောင့်လူ9ဦးသေဆုံးပြီး15ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသအစိုးရအရာရှိတဦးကပြောပါတယ်။ကပူးမြို့မြောက်ပိုင်း160ကီလိုမီတာကွာဘက်ကလန်ပြည်နယ်ရဲ့ပူအီကန်ယီမြို့တော်မှာစန့်ကျင်ဘက်ယဉ်ကျေးမှလာနေတဲ့ဘတ်ကားတစ်စီးနဲ့မော်တော်ကားတစ်စီးတို့တိုက်မိခဲ့တာဖြစ်တယ်လို့အာဏာပိုင်တွေကဆိုပါတယ်။ဒဏ်ရာရှိသူအချို့ကတော့အချိန်နေစိုးရင်ရတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးရှန်စုတင်းစာဟာရီကစင်ဝါသတင်းဌာနကိုပြောပါရယ်ရင်တိုက်မှုဖြစ်ပွားရခြင်းအသေးစိတ်ချက်လက်ကိုတော့ပြောကြားခြင်းမရှိပဲကျဉ်းညက်နေတဲ့လမ်းပေါ်မှာမစင်မစင်မောင်းနေမှုများကြောင့်လူသေဆုံးသည့်အထိရင်တိုက်မှုများဖြစ်ရခြင်းပေါ်အာဏာပိုင်တွေကစုံစမ်းစစ်ဆေးမှုများစတင်လုပ်ဆောင်နေရလို့စင်ဝါသတင်းမှာဖော်ပြထားပါရယ်ကျွန်မဤခိုင်ပြောပါ